မိသားစုဆက်ဆံရေးမှာလည်းပဲသူကမောင်နှမတွေအပေါ်မှာအရင်ကိုကျွန်တော်တို့ဟာလာဟိုအကိုအကြီးတော့အဖရာဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့အုပ်ချုပ်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဆိုလို့ရှိရင်သူ့ကိုကြောက်ကြတယ်သူပြောတဲ့စကားကိုကျွန်တော်တို့နားထောင်ရတယ်မောင်ကလူစုမဟုတ်ပါမောင်ခွင့်လို့ပါအဲသူကတော့သူကနယ်တွေပါသွားလို့ရှိရင်သူကအကုန်လုံးသူ့နောက်ကနေလိုက်လာကြတယ်အဲ့လာကြလေရိုင်းပိုင်ရိုင်းပိုင်ဆိုသူကကျွန်တော်တို့မြို့ပေါ်မှာတက်ဆိုလို့ရှိရင်နေဘက်တွေမှာပို့ပြီးတော့အောင်မြင်ပါတယ်နေဘက်မှာဆိုလို့ရှိရင်သူ့ကားတွေကိုပြလို့ရှိရင်ယုံပြည့်ယုံရှံအောင်မဟုတ်တချို့ဆိုယုံနေပါဖွင့်ပေးရပါတယ်အခုကျွန်တော်အကူကကျွန်တော်တို့ Fort Wayne မှာနေပါတယ်အဲအခုကတော့အဲ Fort Wayne မှာသူ့ရဲ့မိသားစုနဲ့အတူကျွန်တော်နေပါတာသမီ3ယောက်ရှိပါတယ်ဟုတ်ကဲ့ကျွန်တော်နာမည်ကတော့ဒိန်းဒိုးဝင်းလို့ခေါ်ပါတယ်ကျွန်တော်ကတော့ဟလာကိုရဲမင်းပိုင်ရဲ့ညီငယ်ဆုံးဖြစ်ပါတယ်ကျွန်တော်ညီကိုမောင်နှမအားလုံး5ယောက်ရှိပါတယ်ယောက်ျားလေးက4ယောက်ပေါ့အဲယောက်ျားလေး4ယောက်တည်းမှာကျွန်တော်အငယ်ဆုံးဖြစ်ပါတယ်မိသားစုဆက်ဆံရေးမှာလည်းပဲသူကမောင်နှမတွေအပေါ်မှာအရင်ကိုကျွန်တော်တို့ဟာလာဟိုအကိုအကြီးတော့အဖရာဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့အုပ်ချုပ်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဆိုလို့ရှိရင်သူ့ကိုကြောက်ကြတယ်သူပြောတဲ့စကားကိုကျွန်တော်တို့နားထောင်ရတယ်သူကိုယ်တိုင်လည်းနီးမှလမ်းမှန်နဲ့နေခဲ့တာဖြစ်ပါတယ်အဲ့တော့ဟိုတကယ်တမ်းကြောက်လို့ရှိရင်မိသားစုပေါ်မှာလည်းသူကဩဇာအားလာအခုသဖြင့်ကျွန်တော်အဖေရာကိုတမောသားဆိုတဲ့ခါကျတမောသားလည်းလုပ်တယ်ရုပ်ရှင်သုတ်ဆောင်လည်းလုပ်တဲ့ခါကျအဖေမရှိချင်စက်ကြမှာသူကကျွန်တော်တို့အများကြီးပဲကျွန်တော်တို့ပြုစုပြောင်းထောင်ခဲ့တယ်ကျွေးမွေးခဲ့တယ်ဥစဥစဥဆောင်လုတ်ခဲ့တာလေအဲ့ဒါကြီးလည်းအများကြီးကျွန်တော်ရှိခဲ့ပါတယ်အဲ့လိုစိတ်တမျိုးရှိတဲ့အတွက်ကြောင့်မို့သူကတစ်ခါထပ်ပြီးတော့ရောင်းရင်းစိတ်တငယ်ချင်းရောင်းရင်းစိတ်လည်းတငယ်ချင်းတွေအပေါ်မှာလည်းသူကရမ်းကောင်းပါတယ်ဒီကောင်မောင်မတွေမှာမဟုတ်ဘူးသူနဲ့တွဲလုတ်ခဲ့တဲ့သူတွေမိတ်ဆွေတွေအပေါ်မှာလုတ်ပေါ်ကန်ပဲတွေပေါ်မှာသူကရမ်းကောင်းတဲ့သူပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကအမအကြီးဆုံးပါနော်ကျွန်တော်အမဆူဆူဝင်းရအကြီးဆုံးပေါ့ကိုရမက်ပိုင်ရဲ့နာမည်ချင်းကထင်အောင်ဝင်းလို့ခေါ်ပါတယ်နောက်တစ်မျိုးကကျွန်တော်နေဝင်းစော်လို့လည်းခေါ်ပါတယ်အဲ့တော့သူ့နာမည်ကထင်အောင်ဝင်းဒါကတက်ပြီးတော့သူ့အောက်မှာကျွန်တော်ကြော်ကြော်ဝင်းဆိုရှိပါတယ်စမ်းထိုက်ပါစမ်းထိုက်ဆိုကျွန်တော်တို့ရုပ်ရှင်သုတ်ဆောင်တဲ့သူလုတ်ခဲ့ပါအဲ့ဒီအောက်မှာမှာကျွန်တော်ကြော်ထူးဝင်ကျွန်တော်နာမည်ကတိန်တိုးဝင်ပါကျွန်တော်တို့ကအကုန်လုံးကဝင်းနေပြီဆိုတဲ့အခါကျတော့အဲ့ဒီဝင်း family ပေါ့နော်ကျွန်တော်ဖေကထေးဝင်းဆိုတော့ဦးထေးဝင်းဆိုတဲ့အခါကျတော့အကုန်လုံးဝင်းနေတော့ပါဖြစ်ပါကျွန်တော်အငယ်ဆုံးပါဟုတ်ကဲ့ညီကိုမောင်နှမတွေကတော့ကျွန်တော်တို့ကမောင်နှမတွေကအဲအလုံးပေါင်း9ယောက်ရှိပါတယ်9ယောက်ရှိတယ်ကျွန်တော်တို့နေထိုင်ခဲ့တာတော့29လမ်းအပေါ်လမ်းမှာကျွန်တော်နေထိုင်ခဲ့ပါတယ်အဲ့တော့အကုန်လုံးကတော့ဟလာဟိုဟိုပွင့်လင်းပြောလို့ရှိရင်တော့ကျွန်တော်တို့အမှုပညာနဲ့ပတ်သက်ပြီးတော့တော်တော်များများဝါသနာပါခဲ့ကြပါကျွန်တော်မှဆိုလို့ရှိရင်လည်းတချင်းနေဆိုခဲ့တယ်အရင်တော့အကိုဆိုလို့ရှိရင်လည်းကိုရဲမင်းပိုင်ဆိုလို့ရှိရင်လည်းအဲကျွန်တော်ဖေကဟာလာသူ့ကိုဆက်ဆောက်ဦးဆုံးရိုက်တဲ့ကားကပြုံးမနေနဲ့ပြန်ခဲ့မယ်ဆိုတဲ့ကားပါအဲ့ဒီကားကသူအသက်18နှစ်လောက်မှာရထုတ်ရိုက်တာဖြစ်ပါတယ်အဲ့ဒီကားကတော့ကျွန်တော်တို့လူမသိခဲ့ပါဘူးကားကတော့ကျွန်တော်ဖေကိုတိုင်ထိုင်တာလုတ်ခဲ့တဲ့ကားဖြစ်ပါတယ်အဲ့ဒါက89လောက်ပေါ့1989လောက်ကရကူးခဲ့တဲ့ကားဖြစ်ပါတယ်အဲအဲ့တော့ကျွန်တော်ဖေကတင်မတ်တက်သွားပြီးတော့1990 91လောက်ပေါ့နော်91 92လောက်မှာပြန်လာတဲ့အချိန်မှာအဲသူ့ကိုစိန်ခေါ်သလားဟစ်ဆိုတဲ့ကားကိုကျွန်တော်တို့အော်ရုပ်ရှင်သုတ်ဆောင်မတ်တင်နဲ့ထောင်းနဲ့စတင်ပြီးတော့ရိုက်ကူးခဲ့တာဖြစ်ပါတယ်။အဲ့ကားကတော့ကျွန်တော်တို့ဟာလာသူ့ရဲမင်းပိုင်ဆိုတဲ့နာမည်ကိုဟာလာစတင်ပြီးတော့ပေးခဲ့တဲ့ကားပဲဖြစ်ပါတယ်။အဲ့ကားနဲ့တင်သူဟာလာမြန်မာတပြည်လုံးမှာအော်ကျွန်တော်တို့ဝော့ဝော့ခွဲအောင်မြင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။မောင်ကလူစိုးမဟုတ်ပါ။မောင်ခွင့်လို့ပါ။မောင်ဘာဖြစ်သွားပြီလဲ။အဲ့ဒါအရေးမကြီးပါဘူးနော်။မြင့်ပေးသွားမှာ။အဲသူကတော့သူကနယ်တွေပါသွားလို့ရှိရင်သူကအကုန်လုံးသူ့နောက်ကနေလိုက်လာကြတယ်။လိုက်လာကြလေရိုင်းပိုင်ရိုင်းပိုင်ဆိုသူကကျွန်တော်တို့မြို့ပေါ်မှာတက်ဆိုလို့ရှိရင်နေဘက်တွေမှာပို့ပြီးတော့အောင်မြင်ပါတယ်နေဘက်မှာဆိုလို့ရှိရင်သူ့ကားတွေကိုပြလို့ရှိရင်ယုံပြည့်ယုံရှံအောင်မဟုတ်တချို့ဆိုယုံနေပါဖွင့်ပေးရပါတယ်ဘာဖြစ်လို့လဲဆိုတော့သူကဟိုကျွန်တော်တို့ဟိုစည်ရင်းသားလူနေမှုဘဝကိုလည်းပို့ပြီးတော့ကိုစားပြုတယ်နောက်တစ်ချက်ကကြတော့ကျွန်တော်တို့ဟာလာအဲသူ့ရဲ့ကားတွေမှာကြည့်လိုက်လို့ရှိရင်ကျွန်တော်ဂုံမကန်တလားတွေမပါဘူးပေါ့နော်အဲ့လိုဟာမျိုးတွေသူကမုန်းတီးတဲ့ပုံစံမျိုးကိုသူကအဲ့ character မျိုးကိုသူကတိကျဆောင်ပြတာဖြစ်ပါတယ်အဲ့တော့လေလူတို့ကိုအများစုကိုစားပြုတာဖြစ်တဲ့တောင်လေလူတို့ကသူ့ကိုအရန်ကြိုက်ကြတာဖြစ်ပါတယ်အဲ့တော့သူတကားရိုက်လို့ရှိရင်ကျွန်တော်တို့အခါကြလို့ရှိရင်ရထားရဲ့နောက်ကလိုက်လာတာလို့ကားရဲ့နောက်ကနေပြေးပြီးတော့လိုက်လာတာလို့အဲ့လိုပြေးသက်တွေလည်းတောင်းတုံးဖြတ်ဖြတ်လေသူ့ကိုချိုးဆူခဲ့ကြတာဖြစ်ပါတယ်အဲ့လိုလည်းကျွန်တော်တွေ့ခဲ့မှုပါတယ်ဟုတ်ကဲ့ကျွန်တော်တော်တော်များများသူနဲ့ငယ်စဉ်ဘဝမှာရုပ်ရှင်တွေရိုက်တဲ့ခါမှာကျွန်တော်လိုက်သွားမှုတဲ့အခါကျတော့ကျွန်တော်တော့ပို့ပြီးတော့မျက်မြင်ကိုယ်တွေ့ကျွန်တော်တွေ့ခဲ့ရတာဖြစ်ပါတယ်ဟုတ်အဲသူ့ရဲ့ personal line မှာတော့သူကတော့ကျွန်တော်တို့ဟလာဖျားတရားကိုအရန်ဟိုလောက်တဲ့သူဖြစ်ပါတယ်အဲတခါထပ်ပြီးတော့တဏီယာရောက်လို့ရှိရင်သူနာမည်ကြီးတဲ့ဘုန်းကြီးတွေကိုသူသွားပြီးတော့အဥတိုက်ပြီးတော့ဘာဝါပြုမယ်တခါထပ်ပြီးတော့ကျွန်တော်နာမည်ကြီးတဲ့ဖျားလေးမှာသူတရားသွားထိုင်မယ်เนาะကျွန်တော်တို့ကလာအပွင့်နေပါတော့အပွင့်နေဆိုတော့သူတပည့်တပန်းလေးပါမယ်ကျွန်တော်လည်းတခါကျန်ပါသွားတာပေါ့အဲပါပြီးတော့ကျွန်တော်တရားထိုင်မယ်ဘုန်းကြီးတွေကျွန်တော်တို့ကလာရှင်မင်းဆရာတော်ဖျားတော်ပါလို့အဲ့ဆရာတော်ဖျားလေးပါကျွန်တော်သွားပြီးတော့အတူတူကူးကြမယ်နောက်တာမညာတော်ဆရာတော်ဖျားတော်เนาะအဲအဲ့လိုမျိုးသူကရောက်တဲ့နေရာတိုင်းမှာတော့သူကဒီဘာသာရေးနဲ့ပတ်သက်ပြီးတော့သူကတော့အယောင်ကန့်ရှန့်နေသူဖြစ်ပါတယ်အဲ့တော့သူဘာသာရေးလုပ်ပြီဆိုလို့ရှိရင်နောက်ကလူတွေလည်းအချမ်းလိုက်လို့ရတဲ့သဘောမျိုးအော့ဆန်မျိုးပါအကုန်လုံးကျွန်တော်တို့ဟာလာဘုရားမရှိခိုးခြင်းတရားမထိုင်ခြင်းဆိုတော့ကျွန်တော်တို့လည်းအတင်းထိုင်ခိုင်းတာပါ
เนาะอกုံลงตูเนี่ยปาลาได้ดูจ้ะอกုံลงไม่เลิกหลุไม่เอาหลบออกไปป่ะโอเคอะดาเล็กๆก็ရှိไปครับโอเคอะกูจนเราอกูก็จนเรา4 way มาနေပါတယ်เอออะกูก็တော့4 way มาตู้เนี่ยมีตาซุเนี่ยอกูจนနေပါตาตะบี3อย่างရှိပါတယ်ตูอ่ะอกูลอลอเซนมาတော့จนเราอะล่ะพยาธิยาเนี่ยปะทะပြီးတော့ตลอดเลี้ยวอ้าထုံနေပါတယ်เออดูตะเพียงจนวิปัตนาบိုင်းป่ะวิปัตนาบိုင်းကိုตลอดเลี้ยวตูอ่ะดีไซน์แม่ๆเนี่ยตูอ่ะอ้าထုံနေတာဖြစ်ပါတယ်ลอลอเซนมาတော့ตูก็တော့အခြားသောအလုပ်တွေကတော့ကျွန်တော်လုံဆောင်တော့ကျွန်တော်မရှိသေးပါဘူး။အိမ်မှာပဲသူကဝိပဿနာအလုပ်တွေပဲဒီဇိုင်းမှမနဲ့သူတရားအထုတ်နေတာဖြစ်ပါတယ်။ဟုတ်။သမီးကတော့အဲသူသမီးကတော့အခုကျွန်တော်တို့30နှစ်တနည်း30နှစ်နဲ့ပေါ့နော်။32နှစ်တည်းကျွန်တော်တို့ရောက်ပါပြီ။သူသမီးအကြီးဆုံးကတော့ตาအလက်ကတော့ဟိုဘာလောက်ရှိပဲကျွန်တော်စိတ်တယ်20ကျော်လောက်တော့ရှိမှာပဲ။နောက်ตาငယ်လေးရှိပါသေးတယ်။โอเคပေါ့။သူตาရဲ့အလက်ကတော့စုပ်ပြေပါ။အဲငယ်ဆုံးလေးကတော့โอเคပေါ့နော်။အကြီးဆုံးကတော့စုထူးပေါ့။အဲ3ယောက်ဒီအကြီးနဲ့အလက်ကတော့အလုပ်လုပ်နေတယ်ကျွန်တော်ကျင်ပါလေဟုတ်ပါအခင်ကောင်ကတော့ကျွန်တော်တို့ကိုရဲမင်ပိုင်နဲ့ဟလာကျွန်တော်တို့ပေါင်ကွက်62ခုနဲ့မှာကျွန်တော်တို့ရင်ခံခဲ့တာဖြစ်ပါတယ်ရင်ခံပြီးတော့ကျွန်တော်ဒီသမီးလေးစုထူးပိုင်ကိုကျွန်တော်ဝေးခဲ့တာဖြစ်ပါတယ်ပေါင်ကွက်61 62ပေါ့နော်အဲ့လောက်ထဲကတောက်လျှောက်သူ့ဘေးနားနေပြီးတော့သူ့ရဲ့ဟလာဟိုအေးအတူပူအမြပါရမီဖြစ်ပတ်တယောက်အနေနဲ့ तू ကအခုချိန်ဒီ तू ကရှိနေတော့ပါဟုတ်ကဲ့ကျမ်းမာကြီးကတော့ तू ကတော့ဒေါင်းတော်မြည်ပဲခင်ဗျာ तू ကတော့အရင်တော့လည်းအားကစားသမားဆိုတော့လေအားစားသမားလည်းဖြစ်တယ်တခါထက်ပြီးတော့တရားလည်းထိုင်တယ်ဆိုတဲ့အခါကျတော့သူ့နယ်လည်းဘာရောက်ကမှတော့ပြေထူးမရှိပါဘူးဟုတ်ကဲ့လောလောဆယ်ရတော့ကျမကြီးရတော့ तू ကတောင်းတော်မြည်ပါပဲဟုတ်ကဲ့အခုကကိုရဲမင်ပိုင်ကကျွန်တော်တို့ပြန်လာတဲ့ return တော့ရဲမင်ပိုင်ဆိုတဲ့ video ကားလေးရှိပါတယ်အဲ့ဒါလေးကတော့အတူလေးပါကျွန်တော် Facebook မှာကျွန်တော်တို့ဟာလာ demo အနေနဲ့ပြထားတဲ့ကားလေးဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ရိုက်ထားတဲ့ကားလေးလည်းရှိပါတယ်ဒီကားတွေကကျွန်တော်ထွက်ဖို့ရှိပါတယ်အဲနောက်တစ်ချက်ကကျတော့ကျွန်တော်တို့အခုကျွန်တော်တို့ရိုက်ထားတဲ့စိန်ခေါ်နေတော့စိတ်ပေါ့နော်အဲ့ဒီကားလေးပဲကျွန်တော်တို့ဟာလာထွက်ဖို့ရန်အတွက်ကျွန်တော်တို့နည်းနည်းတော့စိုင်းပြင်းလေးပါခင်ဗျာဟုတ်ကဲ့ခင်ဗျာโอเคแน่ๆแล้วเราเราดีกาลิยုံดินเนี่ยขาจักรุษิญเนาะลายောက်ပြီးတော့จิชุပြီးอาเปจาဖို့နောက်จักก็จ้ะเราတို့အရင်တော့ကဟာလာတန်းတားခဲ့ရတဲ့ไฟติ้งတွေကိုပြန်လဲပြီးတော့မြင်ရမယ်ဆိုတော့ဟာတို့ကျွန်တော်အနေနဲ့ရဲရဲကြီးအာမခံရပါတယ်